Premier Barista 3-in-1 Fusion အသစ်ကတဘာဝကော်ဖီစစ်စစ်ရတာနဲ့စက်တဲ့ဖြောဆက်မှုနည်းပညာကိုပေါင်းစပ်ထားတော့တင်းပြက်လက်ဆက်တဲ့ကော်ဖီအနက်ရတာကိုသူမတူအောင်ပေးစွမ်းနိုင်ပါပါ။ထူးခြားတဲ့ဖြောဆက်မှုနည်းပညာအသစ်ကကော်ဖီ Barista တယောက်အနားမှာရှိနေတယ်လို့ပါပဲလား။တဘာဝကော်ဖီစစ်စစ်ရတာကိုချက်ချင်းခံစားနိုင်မယ် Premier Barista ၎င်းရဲ့ဆိုင်နဲ့စတိုးဆိုင်တိုင်းမှာဝယ်ယူရရှိနိုင်ပါပြီ။ကျွန်တော်နာမည်ကိုထင်းညော်ဖြစ်ပါတယ်လူချမ်းတေးဦးဆောင်တယောက်ပါအနုပညာလောကရဲ့တော့ကျွန်တော်ဟို1989ခုပေါ့အရေးခင်းပြီးတော့နောက်ပိုင်းမှာကျွန်တော်ဒီလောကထဲကိုရောက်လာပါတယ်ခင်ဗျာအသိမဲ့ပြုတ်တယ်ဆိုတာကျွန်တော်ပြောမယ်ဆိုရင်တော့အရင်တော့ကျွန်တော်ကိုရဲမင်းပိုင်နဲ့တောက်လျှောက်ကျွန်တော်ရိုက်တာပေါ့အဲ့တုန်းကအဲ့တခက်ကဗီဒီယိုတွေဆိုရင်ရဲကိုကိုရဲမင်းပိုင်တရားတယ်ဆိုအဲ့3ဦးပဲတော်တော်များများဟိုခေစားလေခေစားလေရိုက်လေရဲ့ရနောက်ပိုင်းကျတော့နေထက်လင်းတို့ပေါ်လာအဲ့ချိန်မှာကျွန်တော်ရဲမင်းမနဲ့တောက်လျှောက်ဆိုတော့နောက်ဆုံး fighting gun နေဆိုရင်ကျွန်တော်နဲ့ပဲဟိုဟာ fighting ချရတာပေါ့နောက်ပြီးကျွန်တော်နေရာလဲရတယ်လေနေရာလဲရတယ်နောက်လူတို့ခေါင်းဆောင်တို့အဲ့လိုမျိုးနေရာမျိုးရတော့ပေးသက်ကတော်တော်များများကျွန်တော်မှတ်မိနေပါပြီဟောတခါလေးကျလို့ရှိရင်အဲ့ကားထဲမှာပါဝင်ခွင့်ရတဲ့ခါကျတော့တချို့နာမည်တွေကတော့အမျိုးမျိုးခေါ်ကြတော့ပေးသက်ကတော့မသိဘူးဒီလိုဟိုကိုယ့်နာမည်အရင်ကမသိဘူးဟိုကားရဲ့နာမည်လေးခေါ်တာပေါ့နော်အဲကျွန်းနီလို့နှာနီလို့မြမေးလို့အမျိုးမျိုးခေါ်ပြီးတော့ကျွန်တော်မှတ်မိသွားကြကျမအဲ့လိုမလုပ်နိုင်ဘာလဲနဲလို့လားပူရအောင်ကကျင်းကြီးကိုပြောပေးမယ်လေမင်းငွေဘယ်လောက်လုပ်ချင်လဲဟမ်ဘဝသူအလုပ်သမားတွေအားလုံးအတွက်ပါရမှာလို့ပြောလိုက်ကျွန်တော်ကားရိုက်တုန်းကမှမရရတခုရှိရပြအဲကျွန်တော် fighting ထိုးရောအော်ကျွန်တော်အကိုလည်းအကိုပေါ့နော်ကိုရဲမင်းမိုင်လည်းကျွန်တော် fighting ထိုးတော့သူကလူတွေအများကြီးဝိုင်းကြည့်တာလူတွေအများကြီးဝိုင်းကြည့်ကျွန်တော်ကအကွက်ကိုလည်းမှတ်တယ်နောက်လူအများကြီးနဲ့ကျွန်တော်ကအဓိကလည်းကြားတယ်ကျွန်တော်အကွက်မှားသွားတဲ့ချိန်မှာကျွန်တော်အကိုလည်းအကိုပဲဆရာလည်းဆရာအရင်လည်းချက်တဲ့အင်းနဲ့အတူနေခဲ့တာအရင်တော့ကျွန်တော်ကမှားလို့ဆိုပြီးတော့အရင်တော့အဲ့လူတွေအများကြီးကြားမှာကျွန်တော်နေရင်အုပ်ဘူးရဲ့အဲ့မြိတ်တွေပါရဲ့အဲ့တဲမှာကိုကြားဘူးပဲဗျာအဲ့လိုအမှတ်တရလေးခေါ်လာတာတော့အနုပညာပေါ်ထားရကျွန်တော်ခံစားကြရတော့ကျွန်တော်အနုပညာကိုချစ်တယ်ကျွန်တော်ဘယ်နေရာပဲတရုတ်ဆောင်သုံးဆောင်ကျွန်တော်တရုတ်ဆောင်မယ်ဒါရိုက်တာဘယ်လိုပဲခေစေခိုင်းစေခိုင်းကျွန်တော်ဒါရိုက်တာစေခိုင်းကြရကျွန်တော်တရုတ်ဆောင်မယ်လို့ဆုံးဖြတ်ထားပါတယ်ကျွန်တော်အနုပညာကြီးကိုလည်းကျွန်တော်တုံတုံမဆွန့်လွန်နိုင်ဘူးချစ်တယ်ဗျဘယ်နေရာမှာပဲခုအောင်နေပါစေတတော်လုံးမြေလာရှာပြစ်လို့ရတယ်တွေ့လို့ရတော့ကွာအရှင်လက်လက်မြေမြုပ်ပြလိုက်ပေးတဲ့တင်နဲ့ပတ်သက်ပြီးမမေ့နိုင်စရာဆိုလို့ရှိရင်ရှိပါရဲ့ဗျာ။နေရောက်တဲ့ခါကျွန်တော်တို့ပေးသက်တရားလေးအားပေးလဲအားပေးတယ်။စောင့်နေလဲအရန်ကပ်ပါတယ်ခင်ဗျာ။ဟုတ်လို့တခါကျရင်ကားထဲမှာကျွန်တော်ကအရန်အမြင်ကပ်အောင်တရုပ်ဆောင်ရတယ်။အဲ့ချိန်ကျလို့ရှိရင်အလူယုံမာကြီးလိုလူဆိုးကြီးလိုကျွန်တော်တို့အပြောခံရတယ်။ဒါတခါလေးကျလို့ရှိရင်လေသူတို့ရဲ့အဲ့လိုပြောမိလိုက်တာကိုလေသူတို့ကအားနာပါ။အားရပါတယ်ခင်ဗျာကျွန်တော်ကပြုံးပြုံးရွှင်ပဲပြန်ပြီးနှုတ်ဆက်တယ်ဟုတ်ပါတယ်ခင်ဗျာ။ဘာညာဆိုတော့တို့ကဟာသဘောကောင်းမှလားဘာညာဆိုပြီးတော့ပြန်ပြီးအမြင်လေးတွေကြည့်နေတော့လည်းရှိတယ်။ဒါပေမဲ့ဘာဖြစ်ကျွန်တော်တို့ကပိတ်သက်ထမင်းကိုစားနေရတဲ့အတွက်ပိတ်သက်ကြီးကိုလည်းလေးစားတယ်အမြင်လည်းမမြင်ပါဘူးခင်ဗျာ။ဘယ်လို့မှမမြင်ပါဘူး။တေးကြီးမောင်ကြီးမင်းကြီးကသရိုးသားလောင်းသရိုးသားလောင်းနဲ့မတူတော့ဘူး။လောင်းသားနဲ့တူနေပြီကွာ။လူကျန်တေးဥဆောင်တယောက်အနေနဲ့ဘဝကိုဘယ်လိုသတ်မှတ်ထားလဲပေါ့နော်။အပြောမယ်ဆိုရင်ကျွန်တော်တို့ဘဝကတော့ပြောမယ်ဆိုရင်ဒီရုပ်ရှင်လောကမှာအနေဆုံးဘဝလိုပဲသတ်မှတ်ထားပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ကပတ်စံရတာအင်မတန်နဲ့တယ်ကျွန်တော်တို့ပြီးရင်ဆက်အဖွဲ့ပဲရှိတယ်။ကျွန်တော်တို့ဟာမင်းသားမင်းသမီးတွေအားလုံးဒါရိုက်တာတွေအားလုံးပြီးမှကျွန်တော်တို့ရတဲ့ဝင်ဝင်လေးတစ်ခုနဲ့ဘဝကိုရပ်တည်နေရတာအနေဆုံးလို့ထင်ပါတယ်ခင်ဗျာ။အနုပညာနဲ့ပတ်သက်တဲ့ခံစားချက်လေးပေါ့နော်။ဘာလို့ဆိုတော့ကျွန်တော်တို့အနုပညာလမ်းကြောင်းပေါ်မှာရပ်တည်နေတဲ့အချိန်ကာလမှာကျွန်တော်အင်မတန်တစ်ခါလေကြာရင်မျက်နှာငယ်ရပါတယ်။ဘာသူဒါရိုက်တာတွေခေါ်မှမန်နေဂျာတွေခေါ်မှကျွန်တော်တို့ကရိုက်ရတယ်ကျွန်တော်တို့ဘလောက်ပဲကြိုးစားကြိုးစားကျွန်တော်တို့တိတ်ပြီးလူရမဝင်ပါဘူးဘာလို့ဆိုတော့အဓိကမြန်မာပြည်မှာစနစ်နဲ့တွားနေရရုပ်ရှင်မင်းသားမင်းသမီးရဲ့ဒါရိုက်တာရဲ့အဲ့စနစ်နဲ့တွားနေရတယ်မင်းသားမင်းသမီးကိုအဓိကထားတယ်ကျွန်တော်ဂျန်နဲ့စပုတ်စည်ရန်တွေကဒီဒါရိုက်တာတွေမန်နေဂျာတွေခေါ်မှ
ပြောမယ်ဆိုတနာမှာပေါ့ကျွန်တော်ရိုက်ရတဲ့ပုံပါပါကျွန်တော်ချစ်လို့ပဲဖြစ်ဖြစ်မုန်းလို့ပဲဖြစ်ဖြစ်အားပေးနေတဲ့ပိတ်သက်ကြီးကျွန်တော်အရန်ကျေးဇူးတင်တယ်နောက်ပြီးတော့ပိတ်သက်ကြီးရဲ့အားပေးမှုကြောင့်လည်းကျွန်တော်ဒီအမှုပြန်လောကမှာကျွန်တော်ရက်တည်ရကျွန်တော်မိသားစုလေးထမင်းစားရပါတယ်ခင်ဗျာပရီးမီးယားဘာရစ္စတာ3-in-1 Fusion အတိတ်ကတဘာဝကော်ဖီစစ်စစ်ရတာနဲ့စံတတဲ့ဖြောဆက်မှုနည်းပညာကိုပေါင်းစပ်ထားတော့တင်းပြက်လက်ဆက်တဲ့ကော်ဖီအနဲ့ရတာကိုတူမတူအောင်ပြီးစွမ်းနိုင်မှာပါထူးခြားတဲ့ဖြောဆက်မှုနည်းပညာအတိတ်ကကော်ဖီဘာရစ္စတာတယောက်အနားမှာရှိနေတယ်လို့ပါပဲလားတဘာဝကော်ဖီစစ်စစ်ရတာကိုချက်ချင်းခံစားနိုင်မယ်ပရီးမီးယားဘာရစ္စတာနှစ်ဖက်ဆိုင်နဲ့စတိုးဆိုင်နဲ့ကဝယ်ယူရရှိနိုင်ပါပြီ